Hello သမီးလေးတော့ပုံပြပြမယ်ဆိုတဲ့ channel ကနေပြန်ပြီးကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဦးကအကြိုက်ဆုံးပုံပြင်လေးတွေကတနာစရာဘဲကလေးဆိုတဲ့ပုံပြင်လေးတစ်ပုဒ်ကိုပြောပြပေးခြင်းပါတယ်ဒါပေမဲ့သားတို့သမီးတို့ကြိုက်လားမကြိုက်လားဘယ်လိုမြင်လဲဆိုတာကိုအောက်က comment box ထဲမှာလာပြောပြခဲ့ကြပါဦးဒီ channel ရဲ့ဆောင်ပုဒ်က My Channel ရဲ့ community ပါကျွန်တော်က idea ပဲချပြတာပါဘယ်လိုမြင်လဲဆိုတာကိုတော့ကြည့်ရှုသူတယောက်ချင်းစီကကိုယ်မြင်တဲ့ကိုဆွေးနွေးနိုင်ပါတယ်တကယ်လို့ဒီဗီဒီယိုကိုအခုမှစကြည့်တဲ့လူဆိုရင်တော့ကျွန်တော်နာမည်ကကိုဦးပါကျွန်တော်ရဲ့ဒီ channel လေးကစိတ်ဝင်စားစရာကောင်းတဲ့ဘဝသင်ခန်းစာပုံပြင်တွေကိုအစမပြတ်တင်ဆက်သွားမှာမို့ subscribe လုပ်ပြီး notification bell လေးနှိပ်ခဲ့ကြဖို့တိုက်တွန်းနေပါတယ်ဆိုတော့စလိုက်အောင်ဟိုးရှိတုန်းကတဲ့ကြေးလက်ရွာလေးတရွာရဲ့ချောင်းကလေးပြေးကမျက်ရည်အုပ်ထုပေးမှာတဲ့ဘဲမကြီးတကောင်ဟာသူ့ရဲ့ဘဲဥကလေးတွေဝတ်နေပါရဲ့တဲ့သူ့ရဲ့ဘဲကလေးတွေလွယ်နဲ့အကောင်ပေါက်လာတော့တော်တော်ကြာဖို့စောက်လိုက်ရပါတယ်တဲ့နောက်ဆုံးမှာတော့ကြစ်အတန်လေးတွေမြည်လာပြီးတော့အဝါရောင်ဘဲကလေးတွေအကောင်ပေါက်လာပါတော့တယ်ဒါပေမဲ့အကြီးဆုံးဘဲဥကြီးစလုံးကျန်နေပါသေးတယ်အဲ့ဒီဥကြီးအကောင်ပေါက်လာတဲ့အခါမှာတော့ထွက်လာတာကခက်ဆန်းဆန်းဘဲကလေးတကောင်သူကထွက်လာတာနဲ့အကောင်ကခက်ကြီးအယောင်ကမိခိုးရောင်နဲ့လမ်းလျှောက်တာကလည်းပုံစံမမှန်ဘူးတဲ့တခြားဘဲကလေးတွေကသူ့ကိုလက်ညှိုးထိုးပြီးမင်းရုပ်ကြီးကကြည့်ရဆိုးလိုက်တာကွာလမ်းလျှောက်တာကလည်းကလန်ကလားနဲ့ငါတို့နဲ့လောင်နေတယ်လို့မောင်းထုတ်ကြတယ်တဲ့ဒီလိုနဲ့အဲ့ဒီတနာစရာဘဲကလေးဟာဝန်းနေသွားပြီးတော့အဲ့ဒီကျေးလက်ရွာလေးကနေထွက်တော်ကိုဆုံးပြတ်ချက်ချလိုက်တယ်တဲ့သူဟာခီးရှိကြီးကိုထွက်လာခဲ့ရတယ်သူဟာလူလူကင်းမဲ့တဲ့နေရာမိုးချမ်းလေချမ်းတွေစိုးရတဲ့ຢာဒီဥတုတွေနဲ့ကြုံတွေ့လာခဲ့ရတယ်သူ့ကိုဘယ်သူမှမချစ်ဘူးလို့လည်းခံစားမိလာတယ်ဒါပေမဲ့ထူးဆန်းတဲ့ຢာတစ်ခုဖြစ်လာတယ်စောင်းကုံတွေဦးရောက်လာတဲ့အခါသူမြင်ဘူးဒီမြတွေတဲကအလှပဆုံးငှက်တွေကိုမြင်လိုက်ရတယ်တဲ့ချစ်စရာကောင်းပြီးအင်မတန်လှပတဲ့ငန်းပြူငှက်အုပ်စုကြီးတော့အဲ့ဒီမှာသူကသူ့ပုံရိပ်ကိုရေထဲမှာငုပ်ကြည့်လိုက်တယ်တဲ့တခါတည်းသူ့မျက်စိကိုတော့သူမယုံနိုင်အောင်ဖြစ်သွားရတယ်သူကရင်ကလိုအကောင်ကြီးကလန်ကလားနဲ့မိခိုးရောင်ဘဲရုပ်ဆိုးလေးတစ်ကောင်မဟုတ်တော့ပါဘူးလှပပြီးအင်မတန်ချစ်စရာကောင်းတဲ့ငန်းပြူငှက်လေးတစ်ကောင်ဖြစ်နေပါပြီကျန်တဲ့ငန်းတွေကလည်းမင်းဟာငါတို့လိုငန်းဖြူကောင်ပါပဲလို့ကြိုဆိုကြတယ်တဲ့ကဲသားတို့သမီးတို့ရေတကယ်တော့တနာစရာဘဲကလေးဟာဘဲကလေးတစ်ကောင်မဟုတ်ခဲ့ပါဘူးသူဟာအင်မတန်လှပတဲ့ငန်းဖြူငှက်လေးတစ်ကောင်ပါသူ့ချိန်နဲ့သူကြီးပြင်းလာရမှာပါချိန်မြောက်ဒီခင်ကာလမှာတော့သူဟာဘဲအုပ်စုကဝမ်းကျင်တာခံရတဲ့ဘဲရုပ်ဆိုးလေးတစ်ကောင်ပေါ့ဒါကြောင့်ဒီနေရာမှာပြောချင်တာကဘယ်သူ့ကိုမှသူ့ရဲ့ပြင်မြောက်ပုံစံကိုကြည့်ပြီးမဆုံးဖြတ်ပါနဲ့ခုအနေနဲ့ကလည်းကိုကတခြားလူတွေနဲ့မတူဘူးလို့ခံစားမိတဲ့အချိန်မှာဘာမှစိတ်မပူပါနဲ့ကိုရဲ့လှပတဲ့ငန်းဖြူဘဝရောက်လာဖို့အချိန်ယူရပါမယ် You have your identity ဆိုတဲ့စကားလိုပေါ့လူတိုင်းမှာသူ့ရဲ့ပင်ကိုယ်ဗီဇရှိပါတယ်အခုကြည့်နေတဲ့လူမှာလည်းကိုယ့်ရဲ့ပင်ကိုယ်ဗီဇရှိပါတယ်ဒီမှာတစ်ဆက်တည်းပြောချင်တာကအခုဆိုရင်2015ခုနှစ်ကုန်ဖို့2လလောက်ပဲအချိန်လိုပါတော့တယ်ဒီချိန်မှာကိုယ့်ဘဝအတွက်ကိုဘာလုပ်ချင်တာလဲဆိုတာကိုတိတိကျကျသိအောင်လုပ်ပြီးဖြစ်အောင်လုပ်ဆောင်ကြဖို့တိုက်တွန်းချင်ပါတယ်ဒီနေ့ပုံပြင်လေးကတော့ဒီလောက်ပါပဲပုံပြင်လေးကိုအဆုံးထိလိုက်ပါနားထောင်ပေးကြတဲ့အတွက်အားလုံးကိုထူးကျေးဇူးတင်ပါတယ်ကိုယ့်ရဲ့မြင်တွေတွေ့ကြုံတွေကိုလည်းအောက်က comment box ထဲမှာလာရောက်ဆွေးနွေးမျှဝေသွားလို့ရပါတယ်လာရောက်ဆွေးနွေးကြဖို့လည်းဖိတ်ခေါ်ချင်ပါတယ်ဆိုတော့နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ပုံပြင်တစ်လေးတွေနဲ့ထပ်ပြီးဆုံကြရအောင် I love you all ပါ